unboxing video so the sans crafts already art and craft shop le no art and craft shop le ya ba le lout de le so ro adika ani ne di cement ne lout tha de pisi le bo no adika handmade pisi le adika tha bi ro thout de a ri ya mama ne le khin ne kha ja mama ni bi le saung le pu be me le ba le saung pu be me le ro tu ma byo tha bo no tadin chu le saung le pu be me le byo de bo so ro blo pong san le phit me le e เจ็บผ่าลีนี่တော့ยောက်ลาเลยป่ะเนาะสรุปอารมณ์เนี่ยดูๆแช่มุเลยชิงคงนี่ไปบาริปามเลยสรุปจิจิเอาเนาะโอเคพ่นจิบาเมตุ๊สีมาဆိုလေตุ๊เปเชวนนี่ลูจินเสียလေးတွေอยู่ดิปั้นโอ้ถ้าดิโอเผ่ชั่วมาเนี่ยเหมียวดาปั้นโอ้ปုံนี่ဆိုလေหล่ามาลาဖြည့်လိုက်တော့มั้ยเนาะซอรี่ပါสติกาลีอ่ะฉิเสียလေးเปลี่ยนการ์ตูนปုံดูยกเลีดิป่ะเนาะ ပေါ်လီမာကလေးနဲ့လောက်ထားတဲ့ကာတွန်းပုံတို့ရုပ်လေးတို့ရှိမှလည်းမှားလို့ရတယ်ဒီထဲမှာတော့ဘာပါမလဲတော့ကိုလည်းမသိသေးဘူးကဲပွင့်တော့ပွင့်တော့ဟာချလာအောင်ပေါ့နော်အများကြီးပဲအများကြီးပဲအဲ့ဒီမှာကြည့်ပါအောင်အများကြီးပဲအများကြီးပိုးလိုက်တာဟေးစပန်ဆာဟိုတယ်လေးတွေဒီမှာအိုးကျိုးစီးမံနဲ့ဆိုတော့သူအလေးချိန်တော့ရှိတာပေါ့နော်အလေးချိန်တော့ရှိရဲ့ဟိုဒီဒါလေးဆိုပန်ဆာဟိုတယ်လေးသဘောပေါ်လေ
ဒီနေ့ထွန်းတက်တဲ့သူတွေအတွက်ဆိုတော့အရင်သဘောကျစရာကောင်းတယ်ပေါ့နော်ဆိုတော့ကိုထွန်းကျင်တဲ့စီမီလေးထည့်လိုက်ဟိုကန်တဲ့ဟိုတယ်လေးနဲ့လှလေးလှနေမှာသိရမလား ကျွန်မချစ်စီရလေးကိုကြိုက်တဲ့ကတ်စတမိုင်းဒီဇိုင်းလေးတွေနဲ့မှားလို့ရတယ်တချို့ဆိုလို့ရှိရင်ကုမ္ပဏီကနေပြီးတော့လေအဲ့လိုမျိုးလက်ဆောင်လေးပေးမဲ့ပါညာဆိုလို့ရှိရင် အမှုအသေးလေးပေါ့နော်ကက်တပ်စ်လေးထည့်နော်ပိုပြီးအဆင်ပြေမယ်ချင်းလေးချစ်စရာလေးတော့ဟိုငငယ်တော့ကိုရီအုပ်ဖို့ကြိုးရုပ်ကိုမကစားရက်တလို့ဖြစ်နေပြီဒါလေးလက်တူတူပဲတူကလာဒါရှေ့လေးမှာထုတ်ပြထားမယ်နော်ဒါကပန်းအိုးပုံစံမျိုးလေးဒါလေးကပန်ဆယ်ဟိုဒါလေးသုံးရောင်အမလီနောက်လေးနည်းနည်းဆုပ်လိုက်အောင်ဒါကကန်ဒယ်ဟိုဒါလေးဒါလေးရှေ့ထားလိုက်မယ် ပြီးတော့ဘာဒီပါသေးလဲဆိုတော့ဒါလည်းကန်ဒယ်ဟိုဒါလေးပဲနောက်တစ်ရောင်ပေါ့နော်နောက်ကာလာလေးတစ်ခုကာလာစုံလေးပေးထားတယ်အမလီချစ်ဖို့ကောင်းလိုက်တာချစ်ဖို့ကောင်းလိုက်တာဟုတ်တယ်ဒီမှာအနီလေးရယ်အဝါလေးရယ်အနက်ကလေးရယ်ဘာဒီပါသေးလဲဆိုတော့ထက်ကြည့်မယ်ဒါလေးလည်းကန်ဒယ်ဟိုဒါလေးပါပဲဒါတော့ကျယ်ပုံစံလေးအဝိုင်းလေးပါတာပေါ့နော်ဆိုတော့သတင်းကျွတ်မှာမီထုံးမှုအတွက်လက်ဆောင်ပေ
ဟုတ်ကဲ့ဒီကလေးကတော့ခုပါသေးတယ်ဒီမှာဝဝလေးရဲ့တားရောင်လေးရဲ့ဒီဘာဒီပါသေးလဲဆိုတော့ဟိုတော့ရှယ်ပုံစံလေးမကြောင်းစီရှယ်ပုံစံမျိုးလေးဒါမျိုးလေးဆိုလို့ရှိရင်ချက်မှုတော့အက်ဆက်ဆရီငကက်လေးတက်ပုံရရင်တော့ပို့ပြီးတော့လှိုက်ပေါ့နော်ဒါလေးလည်းပါတယ် ไอ้ดูเว้ยดิมากาลาลีนิ้วส่งปวยตัวอ่ะป่ะเนาะโหซิแม่เนี่ยไอ้หนูမျိုးส่งลุลุอ่ะอะคู่มาเมียนมุတော့เลยนิ้วส่งถ้าบาลีแล้วไม่ติถ้าบาลุดาลีแล้วไม่ติถ้าတော့ไม่ติพี่มาจองเองไม่จริงอ่ะมาบาจุลีแล้วไม่ติแทสจุลุမျိုးเลยโอเคอ๋อดาเนี่ยดูแล้วไม่ติหอดหอดล่ะหอดเหมือนกันติอยู่ ตู้ป๊อกก็တော့ดาเนี่ยกั่วติเว้ยบาลีเล่တော့ไม่ติอยู่ป่ะเนาะดาก็จုံเองไอ้เพจนี้มาตั้วเมจิอ่ะมั้ยดาบาลีเล่ไม่ติอยู่เพราะกูเล่จิอ่ะเนี่ยไม่ติอยู่พี่เนี่ยทีละออนไลน์เนี่ยจุบลีเนี่ยปาดาโอ้ทีมาอเปนอเปนติติลีปาดีเลยทีมาอเปนติติลีดิทีติติลีโอ้เอแก้มมาเอแก้มมาท้ารู้อย่างนี้มาตะคู่2คู่โหดเอเปนอเสร็จ
pin sit chin no sit chin ma ba ma khu tong khu ba shin ma o hami li ne da mho di ma le pan o li pan o li myo song me ไอ้ design craft page มาဆိုတော့တော်တော်များများဒီ customize ကြီးမှာကြပါဘောနော် design လေးကြီးကိုကျဲတဲ့ design လေးနဲ့လည်းမှာလို့ရတယ်ဆိုတော့အရန်ကိုချစ်စရာကောင်းတယ်ဆိုတော့ဒီလိုမျိုးဒီ cement နဲ့လုပ်တဲ့ art and crafts လေးတွေနောက်ပြီးတော့ဒီ clay နဲ့လုပ်တဲ့ပေါ့နော်အဲ့ဒီ polymer clay တို့ uo clay တို့လုပ်တဲ့ပစ္စည်း product လေးတွေကိုက handmade လေးစိတ်ဝင်စားရဲဆိုရင်အဲ့ဒီ page လေးကိုဝင်ကြည့်ပါချက်မို့လဲ link လေးချပေးထားပါမယ်အဲပြီးတော့တစ်ဆက်ထဲမှာပဲပေါ့နော်အခုလိုမျိုးလက်ဆောင်တွေအများကြီးပို့ပေးရဲ design craft ကိုကျေးဇူးအများကြီးတင်ပါတယ်ပို့ပြီးတော့လည်းအောင်မြင်ပါစေ order လည်းအများကြီးရပါစေဆက်တောင်းပေးပါတယ်ကျေးဇူးအများကြီးတင်ပါတယ်ပပ